ကာဒာနေနတော်ငါရ၆၀နှစ်၊ရှုခုနှစ်ကာဒာတက္ကရေ၁၃၈၀နှစ်၆ခု၊တကုဒပြည့်နှစ်၊ရန်ကုန်တိုင်းဒေသကြီးအလုံးမြို့နယ်စကယ်စိန်လန်နှင့်ကန္တာလန်တော့ သာသနာအလင်းရောင်ဓမ္မယုံတွင်130ကြိမ်မြောက်ကျင်းပတဲ့9ရက်အချိန်မှအလုပ်ပေးတရားစခန်းပွဲဒုတိယနေ့ပထမအချိန်အလုပ်ပေးတရားအဲဒီရကုနာကြကြတဲ့ဓာရီဓမ္မတွေမိမိတို့ရဲ့ကျမ်းမာရေးကိုရှေ့ရှုပြီးတော့မှ တသာတလောဘောတသာတရိယပုဂ္ဂလိနဲ့တရားတော်ကိုပဲနာကြအဲ့တော့မိမိတို့တသာတရိယပုဂ္ဂလိနဲ့ပဲတရားနာကြကြပါဗျာအလောဘေတရားပါပဲဓာရီဓမ္မတွေသိတဲ့အလောဘေတရားကပဲစာပြီးသွားပြီးမယ် ဓာရီဓမ္မတွေဒီအလုပ်ပေးတရားကဓာရီဓမ္မတွေသိကြတယ်ဆရာတော်ဘုရားတော်များများလည်းပဲဒီအလုပ်ပေးပြောကြဘုန်းကြီးဆရာတော်ဘုရားကြီးလည်းပဲဒီအလုပ်ပေးပြောတယ်အရှင်သာရိပုတ္တရာတော့ဆရာတော်ကြီးတွေလည်းပဲဒီသူများကြီးလည်းပဲဒီအလုပ်ပေးပဲပြောကြအဲ့ဒီဓာရီဓမ္မတွေသိတဲ့ဒီအလုပ်ပေးကိုပဲမိပြီးတော့မှာပဲပြောသွားပြီးမယ် အဲ့တော့ဘာလို့ပြောလဲဆိုရင်ကာယမိမံဆိုတဲ့အလုပ်ပေးပဲဗျအဲ့တော့မောဇာတော်ဖျားရဲ့ကာယမိမံဆိုတဲ့အလုပ်ပေးဖို့မိပြီးတော့မှပြောသွားကာယမိမံဓမ္မတထပရိဇာနာတပုဏ္ဏပုဏ္ဏ ကာယေသဘာဝဝိဓိဋ္ဌဝါနဒုက္ခတန္တံကရိတတိတဲ့ဒါလောဘိတရားပါဠိတော်မူရဲ့အဲ့ဒီမှာဒုက္ခတန္တံကရိတတိတဲ့ဒုက္ခတန္တံကရိတတိတဲ့ဒုက္ခ တန်တန်ဒုက္ခဤအဆုံးနဲ့ဒုက္ခတန်တန်ဆိုတာဒီဘာဘာတဲ့လေဒုက္ခဤအဆုံးနဲ့ဒါဆိုဘုရားရှင်တရားမှာဒုက္ခဤအဆုံးနဲ့အန္တဆုံးပါတယ်အန္တဆိုတာဆုံးပါတယ် ဘာဆုံးတော်လည်းမင်းဒုက္ခတဲ့အဲဒုက္ခတန်တန်ဆိုတာဒုက္ခရဲ့အန္တဆိုတာနှစ်သလုံးနှလုံးပေါင်းထားဒုက္ခဆိုတာကဆင်းရဲမှုတဲ့အန္တဆိုတာဆုံးသွားတယ်တော့ဒုက္ခတွေဆုံးပါတယ်အဲ့ဒီဒုက္ခတွေဆုံးသွားတာကို ကရေတတိတဲ့ညာအဖြစ်မြတ်မောပြုလိုက်လက်တန်းတဲ့ဒုက္ခတွေဆုံးတာပေါ့အန္တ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 ဆိုတာကအဆုံးပေါ့ဒီနေရာကအဆုံးဒီဘက်မှာကတော့အဆုံးရဲ့ဟိုဘက်ပေါ့ဒီဘက်မှာဒီမှာကအဆုံးဒီနေရာကအဆုံးရဲ့ဟိုဘက် ဒီနေရာကဒုက္ခဆုံးတဲ့နေရာယုံနေရာဒီဘက်ကျတော့ဒုက္ခမရှိတဲ့နေရာဒီတော့အဲ့ဒီကကျတော့ဒီမှာကပါတဲ့ဒုက္ခတန်တန်ဒုက္ခရဲ့အဆုံးကိုဒုက္ခရဲ့အဆုံးကိုကရေတတိညာအဖြစ်ညာအဖြစ်ဒုက္ခဤအဆုံးကို ညာအဖြစ်ဒုက္ခဤအဆုံးကိုတရိတတိဒုက္ခဤအဆုံးကိုညာအဖြစ်မြင်လေးလက်တန်းအမြင်သွားပြီ
바고 미나레미 두가 송바라고 미나 바미나레 두가 송바라서 에리니야마 바벨레 두가 시로 송도아 자야 송도아 후배자도 두가 시로 주니야 두가리 송내니야 다가 두가 송내니야 소다 럭우드라베 럭기베 시지 후배자도아들아 럭우드라베 ยาวตัวเนี่ยเขาจะตัวมีนาจะได้บ่มีทุกข์ให้ส่งลิ้วมีอะไรที่ฮอบบี้อะไรทุกข์ให้ส่งมีเนี่ยเขาจะตัวที่นี่อะไรมาบ้านที่นี่แล้วมีทุกข์มาสีเรนี่อะไรสีเนี่ยเสียงมือมาสีเรนี่อะไรสีบีร์อะไรเสียงอะไรช่วงนี้ยกเดินบีร์มาหนีเรนี่อะ ไอ้เสียงไอ้ช่วงนี้ยกเดินวิรามานี่เด้เนียดีทุกข์มาสีเด้เนียบาเวเด้ไอ้เราเสียงไอ้ช่วงนี้ยกเดินวิรามานี่เด้เนียไอ้เนียดีทุกข์มาสีเด้เนียทุกข์เยอะส่งเวเด้ไอ้เนียก็พาลูกเลยเนียอาพี่เนียเมา ยุตวาเรดุกขะไม่สิเดเนียกุญญาอาภิเนียมาอยู่ตวาเรจ้ะญาณะนี่ปิรมะดุกขะไม่สิเดตะโพกูอายุอยู่ปิรมะเนียไล่ดาเวเนาะทีตะโพนี่เปียทีญาติดุกขะกูเมียนเนทีการจะดุกขะไม่สิดากูเมียนเนสรุปทีญาณะ ဒုက္ခကိုလည်းပဲမြင်နေเนาะဒုက္ခမရှိတာကိုလည်းပဲမြင်နေဆိုဒီတဘောဒီတဘောအဲဒုက္ခရဲ့မရှိတဲ့နေရာကိုမင်းမြညာကနေပြီးတော့မှဘယ်လိုမြင်တာလဲမေးအာယုံပြုပြီးတော့မှမြင်တာဒုက္ခမရှိတဲ့တဘောကိုမင်းမြညာကနေပြီးတော့မှ မြင်တယ်တဲ့မျက်မှောက်မြင်တာပေါ့နော်ဘယ်လိုမြင်တာလဲမေးလို့ရှိရင်အာယုံပြုပြီးတော့မှမြင်တာဆိုတော့အာယုံပြုပြီးတော့မှမြင်တဲ့အာယုံပြုပြီးတော့မှမြင်တဲ့မြင်တဲ့နေရာလေးကဘာမရှိဘူးတဲ့ဒုက္ခမရှိဘူးတဲ့ဆင်းရဲမှုမရှိတဲ့ နေရာလေးကိုသူကဉာဏ်ကနေပြအာယုံပြုပြီးတော့မှမြင်လိုက်တာဒီနေရာလေးမှာဉာဏ်နဲ့အာယုံပြုပြီးတော့မြင်လိုက်တဲ့မြင်တတ်တဲ့ဒီနေရာလေးဟာဆင်းရဲမှုတွေမရှိဘူးတဲ့ဆင်းရဲမှုတွေမရှိဘူးဒုက္ခတွေမရှိဘူးတဲ့ဒါမှမဟုတ်ပါဘူးဓမ္မကိုပေါင်းတော့ကတော့ဒီနေရာလေးမှာဒုက္ခမရှိဘူးဆိုတော့ခန္ဓာရှိရင်ဒုက္ခရှိတယ်ဆိုတော့ ညာနဲ့မျက်မှောက်ကြည့်ပြီးတော့မှမြင်လိုက်တဲ့နေရာလေးမှာကခန္ဓာမရှိတဲ့အတွက်ကြောင့်ဒုက္ခမရှိဘူးပဲ။ဩဒုက္ခမရှိဘူး။ဘာကြောင့်ဒုက္ခမရှိတယ်လဲမေးရင်ခန္ဓာမရှိတဲ့အတွက်ကြောင့်ဒုက္ခမရှိတာပဲ။ဒီကြမ်းမနော်။အဲ့တော့ခန္ဓာမရှိတဲ့အတွက်ကြောင့်ဒုက္ခမရှိတာပဲ။ဩ အဲ့တော့ဒီမှာကတုကဒီနေရာလေးရဲ့သဘောသဘာဝပေါ့ကိုယ်ပိုင်ဉာဏ်နဲ့မြင်တဲ့အာရုံပြုပြီးတော့မှဉာဏ်လက်တဲ့ဒုက္ခဆုံးတဲ့ဒီနေရာလေးကဒုက္ခမရှိဘူးဘာကြောင့်ဒုက္ခမရှိလဲခန္ဓာမရှိလို့ဒုက္ခမရှိတာပဲအဲ့ဒါတော့နော်ဒီသဘောလေးမြင်တာဘာဖြစ်လဲဆိုခန္ဓာဆိုတဲ့တရားကနေပြီးတော့ဘာဖြစ်လဲစိတ်တုံးလို့တဲ့အာရုံပြုပြီးတော့မှမြင်တဲ့ ဒီနေရာလေးကခန္ဓာကနေပါဖြစ်နေလေစိတ်သုံးပြီးတော့မှနေတယ်ခန္ဓာမရှိဒုက္ခမရှိတဲ့တဘောလေးကအာယုံပြုပြီးတော့မှမြင်လိုက်တယ်အဲ့ဒီအာယုံပြုပြီးတော့မှမြင်လိုက်တဲ့ဒီနေရာလေးကခန္ဓာကနေစိတ်သုံးပြီးတော့မှနေတယ်နေရာဒုက္ခကနေပြီးတော့မှစိတ်သုံးပြီးတော့မှ
นี่เนี่ยเนี่ยเวอ๋อดีเนี่ยเลยฮะขันธ์ทุกข์เลยเป็นไม่ใช่ผู้ทุกข์เลยเป็นไม่ขันธ์ก็เลยเป็นใช่ต้องนี่เนี่ยเนี่ยเวขันธ์ไม่ใช่หรอกทุกข์ไม่ใช่เด้เนี่ยเวจะมีงานนี่อายุพี่พี่เรามาเมียนี่เด้ทุกข์สมผิดเด้เนี่ยเลิกก็ไปลงมือเลยเมียอายุยูพี่เรามาเช่นเช่นไม่ตัว ทุกข์ยังสมผิดเนี่ยเลยก็ยังงานนี่อายุยืนพี่เรามาอะไรเนี่ยเลยก็บาลุสิสิตัวเลยเช่นเช่นไม่ตัวเลยเด้อแต่ลูกศิษย์นี่ตอนนี้มีอดีตเนี่ยเลยมาทุกข์ไม่ใช่ผู้ทุกข์กันนี่สิ่งโตการจังทุกข์สิ่งโตนี่แหละขันธ์ไม่ใช่หรอ ทุกข์กันนี่สิ่งโตนี่ขันธ์เลยสิ่งทุกข์เลยเป็นสิ่งเดียวนิยากาที่นิยากูโลยังงานนี่พี่เรามาอายุยืนไปเมื่อไรเดียวที่นิยาเลิกก็เปลี่ยนพี่เรามาไปลงทะเลมีเช่นเช่นที่ไรเดียวทำไมเขาถึงรักกันเนาะ ไม่มีเมียอาเมียเมียเดนี่อะไรก็ไปเล่าเรื่องเดิมๆเช่นเช่นเช่นยังนั่งก็พิสูจน์กันนั่นแหละครับมั้งล่ะเอ้ยเมียเนี่ยนี่อะไรกันในบ้านยังอีเดียตัวบ่ตัวก้าวกันนี่เดี๋ยวไปสิ่งตรงนี่เด้อเนาะขันธ์ก้าวเดี๋ยวไปสิ่งตรงนี่เด้อตัวจะอ๋อที่นี่อะไรกันตัวก้าวไม่ใช่เดนี่อะไรขันธ์สิ่งตรงนี่เด้อ นี่ยังไปดูตุนยันเนี่ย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 เรียกว่าอาจจะอยู่พี่เรามาเช่นเช่นจีไรเด้อที่จะฟังที่จะฟังพี่เราเปล่าเนาะตัวการนั้นก็เลยจะที่อะไรเนี่ยก็จะมาเกี่ยมยาดอกตัวการไม่ใช่ดาวบ้าใช่ไหมตัวข้าสุราใช่เด้อตัวการไม่ใช่ดาวบ้าใช่เด้อตัวข้าสุราชันดาใช่เด้อ แต่เมื่อไรฉันน่ะวิริยะทุกข์มาผูกเปล่าเนาะไอ้เรื่องนี้มาสิเดียทุกข์ละทุกข์เปล่าแต่เมื่อทุกข์ละวิริยะทุกข์มาผูกเปล่าวิริยะทุกข์สุดละขันธ์มูเนชันนาราเปล่าเนาะขันธ์มูเนชันนาราวิริยะทุกข์อวิริยะทุกข์สุดละขันธ์มูขันธ์มูเนชันนารา มาผู้เปล่าลำยามูเนชันนาราเด้ปานเนชันนาราเด้ลำยามูเนชันนาราเปล่าแต่จำมารีตุกะก็วิมุติตุกะลูกคอเด้ลำยามูเนชันนาราแต่จำมารีตุกะก็บาลูกคอเด้วิมุติตุกะลูกคอเด้ ไปทำไมถึงลดตัวพี่เดชัยยังไงกิริยาการเลวลดตัวพี่เราเปล่าเนาะไอ้เรื่องนั้นมุตติเนียมาชันนาเรอริชันนากะอวิริดาตุกะเดคันธรรมมันไม่ใช่เป็นชันนาราเดียบเนาะอะไรก็อวิริดาตุกะอวิริดาตุกะเดวิมุติตุกะลูกคอเด เออดูการดันนั้นก็ได้ดูการส่งเสด็จที่นี่อะไรก็ได้แต่ที่นี่อาเปียเนี่ยมาดูเรื่องเด่นแต่ทำไมก็ไม่ได้แม่เนี่ยอาจจะอยู่บีเมียมาเป็นยังไงเลยแล้วก็จะทำแม่เนี่ยมาอาจจะอยู่บีเรามาเนี่ยมาดูการเมื่อเนี่ย แต่ทำไมเราโกงกันได้เราโกงกันได้สั่งลงนั่งลงบังตาได้เราก็สุดาก็ยุ่งนั่นเราก็ลูกคนยุ่งเราก็เนี่ยนั่นเราก็อุตระสุดาก็ล้มยาวนี่เด้อเด้ออุตระสภาเด้อล้มยาวนี่เด้อเด้อบาลีไม่ไม่ใช่เด้อเนาะ อะไรเมื่อไหร่ที่บาลีโยนนั้นโลกาการนี้ลมยาวนี่เด้อใช่อะไรก็โลกุตระเมื่อไหร่ลูกคนเดียวโลกุตระเมื่อไหร่อะไรเมื่อไหร่ที่โยนนั้นโลกาการนี้ลมยาวนี่เด้อใช่โลกุตระเมื่อไหร่อะไรเมื่อไหร่ก็โลกุตระโยนนั้นโลกาก็อายุไม่พิวรุปโยดะจะมาเกิดมาจากไหน อุตระสุรลงตัวเลยอายุไม่พิวรุปโยดะที่เมื่อไหร่ก็
Adi mazika yona dura loka ko ayoma dura bena yona mazika neja ko doka ya songpide neja ko ayom yure arago loka dura mazi do bioda no se dura ka ayuna kendo maja ko ya adi di se jada yona loka ko ayoma dura ko odra sa londa re de yona dura dia ko ayo မကြည့်တော့ဘူးလွန်သွားပြီးတော့မှယုံနာမရှိတဲ့နေရာကိုအာယုံယူတယ်ဒါလောကုတ္တရာတရားပေါ့ဒါကြောင့်မဟုတ်ဘူးလောကုတ္တရာမဲစိတ်လို့ခေါ်တယ်စိတ်ဆိုတာကအာယုံနဲ့မကင်းကောင်းဘူးအဲ့ဒီမကင်းကောင်းတဲ့အတွက်ကြောင့်ဒီမဲစိတ်ဖြစ်တဲ့ဝိပဿနာမဲစိတ်မဟုတ်လောကုတ္တရာမဲစိတ်ကတော့သူကယုံနာကိုအာယုံမကြည့်ဘဲနဲ့ယုံနာသိနေနေရာကို အာယုံပြုသွားတယ်အဲ့ဒါကိုပဲလေဒုက္ခတဏ္ဍာကရိတ္တတိဒုက္ခရဲ့အဆုံးဖြစ်တဲ့နေရာကိုကရိတ္တတိမဉ္ဇဉ်အဖြစ်အာယုံပြုလိုက်လက်တန်းအာယုံပြုရမျက်မှောင်မြင်လိုက်လက်တန်းဆိုတော့ဒါကဘာကိုရောက်သွားလဲမေးရင်လောကုတ္တရာမသိအတိရောက်သွား အဲ့တော့ဒီလောကုတ္တရာယမစိရဲ့ရှေ့မှာကြတော့ဗာစိတ်တွေရှိလဲမေးဝိပဿနာမစိတ်တွေရှိတယ်လောကုတ္တရာမစိတ်ရဲ့ရှေ့မှာဗာတဲ့ဝိပဿနာမစိတ်တွေရှိတယ်ဒီဘက်ကဝိပဿနာမစိတ်ဟိုဘက်ကလောကုတ္တရာမစိတ်လောကုတ္တရာမစိတ်ကြတော့တကြီးမဲ့ဖြစ်တယ် လောကုတ္တရာမဆိတ်ကြပါတဲ့တကြိမ်မဲ့ဖြစ်တယ်ဝိပဿနာမဆိတ်ကြတော့အကြိမ်များစွာဖြစ်တယ်ဟောဝိပဿနာမဆိတ်ကြတော့အကြိမ်များစွာဖြစ်တယ်လောကုတ္တရာမဆိတ်ကြတော့တကြိမ်မဲ့ဖြစ်တယ်ဒါလေးထူးဆန်းတာပဲဗျာနော်လောကီနေပဲနဲ့ လောကုတ္တရာနေပဲမှာလောကီနေပဲဖြစ်တဲ့ဒီဝိပဿနာမဲ့စိတ်ကြတော့အကျိန်ပံများစွာဖြစ်ဖြစ်ပြီးရလောကုတ္တရာပဲရောက်သွားတဲ့စိတ်ကြတော့တကြိမ်နေပဲဖြစ်သွားတယ်ဒါပဲဒါပဲတခုတူကြကြပဲအဲ့တော့တကြိမ်နေပဲဖြစ်တဲ့လောကုတ္တရာမဲ့စိတ်ကလောကုယုံနဲ့လောကကိုအာယုံမပြုတော့ဘဲနဲ့ယုံနဲ့မရှိတဲ့နေရာကို အကျိန်ပံများစွာဖြစ်ဖြစ်နေတဲ့ဝိပဿနာမဆိတ်ကတော့ဘာကိုအာယုံပြုလဲမေးရင်ယုံနံကိုအာယုံပြုပြီးတော့မှမိမိအတဏ္ဍမှာအကျိန်ပံများစွာဖြစ်ပြီးတော့နေတယ်အဲ့တော့ဓမ္မကမှာတော့ဥစ္စနောအကျိန်ပံများစွာဖြစ်ဖြစ်ပေးမှဝိပဿနာမဆိတ်ဆိုတာကလည်းပဲအကျိန်ပံများစွာဖြစ်ဖြစ်ပေးမှ ယုံနံဓမ္မသောယုတ်တရားဉာဏ်တရားတို့ရဲ့သဘောသဘာဝကိုအကျိန်ပံများစွာတိတိပေးမှယုံနံဓမ္မဒီသင်္ခါရတရားတို့ရဲ့သဘောသဘာဝကိုအကျိန်ပံများစွာတိတိပေးမှဘာဖြစ်လဲမေးရင်စင်ကြယ်စင်ကြယ်သွားတယ်အကျိန်ပံများစွာတိတိပေးမှ စင်ကြယ်စင်ကြယ်တော့တဏ္ဍာဝိတ္တုတ္တိယလို့ဆိုတာကိုနော်ဗာတိတိပဒနာတုတ်တံမှာတိဧကယနောယံဘိက္ခုဝေအယံမကောတဏ္ဍာဝိတ္တုတ္တိယတတ္တပါရိယတဏ္ဍာမှာကိလေသာအငြိအကြီးတွေဘာဖြစ်တယ်စင်စင် တော်ဘုရားတနည်းပြပြနဲ့နဲ့တော်ဘုရားအတွက်ဘာလို့ပြရမေးလို့ရှိရင်အကျိန်ပံများစွာတည်တည်ပြရတယ်ယုံနာဓမ္မသင်္ခါရတို့ရဲ့သဘောတရားတွေကိုထပ်ခါတည်းတည်းတည်တည်ပြီးတော့မှပြရတယ်အဲ့လိုအကျိန်ပံများစွာတည်တည်ပြီးထပ်ခါတည်းတည်းတည်တည်ပြီးတဲ့အခါကျမှအမြင်တွေ့ရတဲ့ဓမ္မဘာဖြစ်တာလဲမေးရင်ကိလေသာတရားတွေတဖြည်းဖြည်းနဲ့ရှင်ကျေ စင်ကြယ်လာကိလေသာတွေနဲ့သွားလေးလေးဘဝရဲ့နှိမ်အေးမှုကရလေလေးပဲကိလေသာတွေနဲ့သွားလေးလေးဘဝရဲ့နှိမ်အေးမှု
ยาลีลีไปแต่ในใจทำไมดีมิมิเอ็บบ้ามันยิ่งจังมิมิเอ็บใส่ยิ่งเอ็มมือมายาดากิเลสตาดีมียาดีดีหรอเนาะเสียบูเป็นมือดีมียากิเลสตาดีที่อาจุดหรอยุ่งนั่นทำไมถึงการเรียนจะพอที่อาจุดมิมิเอ็บกูเป็นยันเนี่ยถ้าการเรียนดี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 อะไรก็จะรอกิเลสตาดีอะไรกันเนี่ยเนี่ยเนี่ยตัว กิริยาเดียร์ที่เนเน่ดาราเนี่ยมีมีเอฟบ้านเสียงน้ำมูลเลเวียยาลาปูบ้านมูลยาเน่ต่อมีเอ็มมูลยาตู่ตู่ลาลาดีจะบอกไปเนาะเอจิมาดีเด็กก็จะได้กิริยาสุรากะอบูเดอลองได้ดีเวสิ่งนี้น่าอ่อนลงได้ดีเดียร์ สิ่งกูผู้เป็นองค์ลูกเด็ดเดียร์ที่เป็นยุ่งนั่นทำไมถึงการเรียนจะพอที่อ่ะก็อาจารย์พามีอาสาดีดีไปเด็ดถ้าการเรียนดีดีไปเด็ดก็จะได้มีมีเอฟบ้าก็ผู้เป็นสิ่งเด็ดเดียร์มีมีเอฟบ้าก็ยืนนั่งองค์ลูกไปเด็ดลูกเด็ดเด็กกี่ดีตาเดียร์ดีก็อาจารย์พามีอาสาอยู่นั่นทำไมถึงการเรียนจะพอที่อ่ะก็อาจารย์พามีอาสาดีดีไปก็กี่ดีก็ โยโย่เบื้องเช่นเจเช่นเจตลอดกิริยาเนี่ยนั่นมือเดียวเช่นเจลีลีเนาะภาวะอย่างนี้เอ็มก้ายาลาลีลีเวียแต่จะมองดูหนูเรื่องพิศวงมาเลยเวียวิบัตินาเดียอาจจะเช่นเพียงพิศวงมาเลยเวียภาวะอย่างนี้เอ็มสุดายาในนาเวียเนาะ พิสูจน์ว่าพ่อแม่เลยพิสูจน์ว่าเชื่อมาเลยเว้ยเว้ยพัฒนาเดียกูจุดทำพ่อแม่อาชุ่มเหมือนสุเย่ป่าวว่าเย็นยิ่งเอ็มกูยานในนาเว้ยเว้ยถ้าเดียนจะทำอะไรมาดอกเส้นเจียมูเนี่ยยิ่งเอ็มกูยานได้สิเด้เว้ยเนาะถ้าเดียนจะทักทายเรื่องที่มูเนี่ยบอกว่าเย็นยิ่งเอ็มกูยานตัวได้สิเด้ แต่ที่อันจะได้เนี่ยมีมือเดียวแต่นั่นมาขณะนี้ตัวพ่อเดียวก็กู้เงินยันนี่เนี่ยมีบิดามาพ่อว่าเช่นนี้เอ็มมือเดียวจะได้ไปสุดาไปแต่ที่อันจะได้ทำอะไรก็ไปตัวก่อนเราไปลุ้นเรื่องมีแต่มาเยอะแต่พ่อแต่พ่อก็เส้นยันต้องได้บิดาหนี้เรื่องจริงเรื่องมาเกิดได้อันนี้จริงกับมาเป็นเนาะ อะไรก็จะกิริยาเรียบร้อยเป็นเลยนี่นี่ถ้าจะว่าเนี่ยนี่เราเรียนเสียงเจียมุ่งเนี่ยนี่ได้รู้เลยว่าพี่ตาเบ้ถ้าเดียนจะมีเมียขนาดก็อายุยืนบิดามาขนาดเรามาเสบอะไรเดียร์เรื่องอายุยืนนักการดีได้บิดามาต้องได้ไปเสียงเจียมเสียงเจียมบิดามาไปเลย อะไรรู้มีเมียขนาดมาพอแล้วเดียร์ที่อะไรก็อาจจะมีบิดามาดีพอแล้วเดียร์ที่อะไรก็อายุมีนักการีบิดามาดีที่อะไรก็เส้นเจียมเส้นเจียมไปต้องได้ไปในลงเตียงในลงเตียงไปเลยเด็กก็จะมีเมียแต่หน้ามาอะไรพอเลยขนาดยังนักการยังไรนี่เด็กอาจจะกิริยาสุดที่อะไรก็เว้นเว้นมาจ้าเราก็จะเส้นเจียมมูเนี่ยกิริยาการนี่นี่เด็ก เส้นเจียมูเนี่ยกิเลสตากะเนี่ยนี่เดียวพอได้เดียกูอายุยืนบิดามาอะไรพอได้เดียกูบาลงดูแลเมียเส้นเจียนี่เดียตรงตาบิดามานี่เดียนั่งลงเดียบิดามานี่เดียอะไรพอได้เดียกูอายุยืนบิดามาเส้นเจียตรงตานั่งลงเดียนี่เดียด้วยเจ้าอะไรพอได้เดียนอกกะเส้นเจียเนี่ยนี่ก็ไล่เนี่ย ต้องแต่เจ้าเนี่ยนี่ก็ไล่เนี่ยนั่นลงแต่เนี่ยนี่ก็ไล่นี่เลยก็จะกิเลสตาก็วิ่งขึ้นไม่เอาไปเนี่ยนี่อะไรนี่มูจาระเป็นรูเล่มีเส้นเจียมูเนี่ยนี่บิดานะกิเลสตาเดียร์วิ่งขึ้นไม่ยาระเส้นเจียมูเนี่ยเป้เป้ตัวละเป้เดียร์กูเส้นเจียนี่ได้เลยไม่รู้สิ่งเนี่ยพอเรื่องเดียร์กู
ပလိုလုပ်ပြီးတော့မှဆင်ခြင်လာမယ်အဲ့ဒီပေါ်တဲ့တရားကိုအာယုံပြုပြီးတော့မှဆင်ခြင်နေတဲ့အတွက်ကြောင့်ပေါ်တဲ့တရားနောက်ကဆင်ခြင်တဲ့ညာတုံးတဲ့ညာနှလုံးသွင်းတဲ့ညာလိုက်နေတဲ့အတွက်ကြောင့်ကိလေသာအဘူးတဲ့အလောင်းဓာတ်တွေကဝင်ခွင့်မရတော့ဘဲနဲ့ပယ်ပယ်သွားတယ်ငြိမ့်ငြိမ့်သွားတယ် အဲ့ဒါကတော့ပေါ်တဲ့တရားကိုအာယုံပြုပြီးဆင်ခြင်နှလုံးသွင်းတဲ့အတွက်ကြောင့်ကိလေသာတရားတွေတည်ရင်ကငြိမ့်ပြီးတော့နေတယ်တဲ့ဓမ္မခေပောင်သူတော်ကောင်းတော့ဝိပဿနာတရားတို့ကဒီလိုလဲပဲအထုတ်ရင်ရတယ်ဆိုတာလေးနားလည်ဖို့ပြောပြတာနော်အဲ့လိုလဲပဲအထုတ်ကြည့်ကြည့် ဒါတရားတော်ဝိပဿနာတရားထုတ်တဲ့ဓမ္မကြီးပေါင်းသူတော်ကောင်းတွေကတဏ္ဍမအဲ့ဒါကဆင်ခြင်မှုနဲ့ရှုတာလို့ခေါ်တယ်ဗျာနော်တုံ့တန်မှုနဲ့ရှုတာလို့ခေါ်တယ်ပေါ်တဲ့တရားကိုအာယုံပြုပြီးတော့မှနှလုံးသွင်းနေတဲ့သဘောနဲ့ရှုတာလို့ခေါ်တယ်မဟုတ်ဆိုတော့ဘုရားကြီးအပြောနဲ့ပြောသလိုရှိရင် ရှုခြင်းရဲ့ခန္ဓာထဲမှာတွေးရှုဆိုတာပြောတာနော်တွေးခြင်းရဲ့ခန္ဓာထဲမှာတွေးရှုဆိုတာပြောပြတာဒါကြောင့်မို့ပေါ်တဲ့တရားတွေကိုအာယုံပြုပြီးတော့မှအဲ့ဒီပေါ်တဲ့တရားတွေကိုဘာလို့ပြင်မလဲဆင်ခြင်ပြင်မယ်တုံ့တန်ပြင်မယ်နှလုံးသွင်းပြင်မယ်အဲ့ဒါကကြောင့်ဓမ္မခင်မှာတော့ဒီပေါ်တဲ့တရားရဲ့နောက်ကနေ ဆင်ခြင်နဲ့ညာလိုက်နေတဲ့တုံးတဲ့ညာလိုက်နေတဲ့နှလုံးသွင်းတဲ့ညာလိုက်နေတဲ့အခါကျတော့ကိလေသာတွေတည်ငါအဖြစ်ငြိမ့်တော့တည်ငါအဖြစ်ကိလေသာကိုပယ်လို့ရသွားတာပဲအဲ့ဒါကဆင်ခြင်မှုနဲ့ပယ်တာဗျဒါတဲ့လေဆင်ခြင်မှုနဲ့တော်ရတာ အဲ့ဒါကိုဓမ္မခင်မတို့ကာယမိမံတမ္မတထအိမံကာယအိမံကာယမိမိရဲ့တဏ္ဍာမှာပေါ်လာတဲ့ဒီသဘာဝဓမ္မလို့ခေါ်တဲ့ကာယကိုတမ္မတထနော်တမ္မတထတန်ကောင်းစွာမတထ တုံးသားပါဆင်ခြင်မှာနှလုံးသွင်းမှာတော့ဒါကိုပြောတာနော်အကြမကာယမိမံတမ္မတထအိမံကာယမိမိရဲ့တဏ္ဍာမှာဖြစ်ပေါ်ပြီးတော့မှလာတဲ့ဒီကာယကိုတနည်းအားဖြင့်ပြောရင်မိမိရဲ့တဏ္ဍာမှာဖြစ်ပေါ်လာတဲ့တဘာဝတရားကိုတဲ့ကာယလို့ခေါ်တယ်တဲ့အဲ့ဒီတဘာဝတရားကိုဘာလို့ခေါ်တယ် ကာယဆိုတာကအပေါင်းပဲဗျကာယဆိုတာပါတဲ့အပေါင်းပဲဗျတလုံးတစ်ခဲတည်းလို့ပြောတာနော်အဲ့ဓမ္မခင်ကတော့သူကယူပကာယဆိုတာရှိမယ်နာမကာယဆိုတာရှိမယ်ဒါတကယ်တော့အဲ့ဓမ္မရှင်ကယဉ်ပြီးပါတယ်နော်ယူပကာယဆိုတဲ့စကားလုံးတော့ နာမကာယဆိုတဲ့စကားလုံးတော့အဲ့ဓမ္မရှင်ကယဉ်ပြီးပါတယ်နော်ကာယဆိုတာကအပေါင်းယူပဆိုတာကယုတ်နော်ကာယဆိုတာကအပေါင်းနာမဆိုတာကနံဆိုယုတ်တရားအပေါင်းနံတရားအပေါင်းနဲ့မိမိရဲ့တဏ္ဍာမှာဖြစ်လာတဲ့ယုတ်တရားအပေါင်းအစု နန္တရားအပေါင်းအစုတဲ့အဲ့ဒီမှာဓမ္မခင်ကဘယ်တရားကထင်ရှားမယ်ဆိုတာတော့မပြောနိုင်ဘူးမိမိရဲ့တဏ္ဍာမှာပေါ်တော့ပေါ်လာတာပဲအဲ့ဒီပေါ်လာတဲ့တရားစီထင်ရှားတဲ့တရားပဲဗျဘယ်မှာထင်ရှားတာလဲမေးကာယပဒါရမှာထင်ရှားတာလဲဖြစ်ခြင်းဖြစ်မယ်မိမိရဲ့အသိစိတ်မှာထင်ရှားတာလဲပဲဖြစ်ခြင်းဖြစ်မယ်အဲ့ဒီထင်ရှားတဲ့တရားပေါ့ ယုတ်တရားအပေါင်းနန္တရားအပေါင်းအဲ့ဒီတရားကထင်ထင်ရှားရှားမိမိရဲ့တဏ္ဍာမှာထင်ထင်ရှားရှားမိမိရဲ့တဏ္ဍာမှာ
ယုတ်တရားနန္တရားဆိုတဲ့ဒီတရားကမိမိရတဏ္ဍာမှာတဲ့ဘယ်လိုဖြစ်တာလဲထင်ထင်ရှားရှားမိမိရတဏ္ဍာမှာဘယ်လိုဖြစ်တာတဲ့ထင်ထင်ရှားရှားဖြစ်လာတာတဲ့ဓမ္မပြမတော်နော်ဒီကာယပဒါဓမ္မထင်ထင်ရှားရှားဖြစ်လာတယ်။ အဲ့ဒီကာယပဒရမှာထင်ထင်ရှားရှားဖြစ်လာတဲ့အတွက်ကြောင့်မိမိရဲ့အတိမှလည်းပဲထင်ထင်ရှားရှားသိလာတယ်။အော်ဒီနေရာမှာဒီတရားလေးဖြစ်လာတာပဲဆိုပြီးတော့မိမိရဲ့အတိမှလည်းပဲထင်ရှားတဲ့တရားကိုသိလာတယ်။မိမိရဲ့အတိမှလည်းပဲထင်ရှားတဲ့တရားကိုသိလာတယ်ဆိုတော့ဒီမှာကထင်ရှားတဲ့တရား ဒီမှာကအတိအဲ့ဒီအတိကဘယ်လိုသိလဲမေ။အော်ဒီနေရာမှာဒီတရားထင်ထင်ရှားရှားဖြစ်လာတာပဲပေါ်နေတာပဲလို့မိမိကစိတ်ကနေတီးပြတဲ့တိလိုက်တဲ့အတွက်ကြောင့်အဲ့ဒီထင်ရှားတဲ့တရားကိုပါလွတ်လိုက်တယ်အာယုံပြုပြီးတော့မှကြည့်လိုက်တယ်အဲ့ဒါကိုစာလို့ပြောကြည့်ရနော်ထင်ရှားရာကိုရှုတဲ့ ပါတယ်လေထင်ရှားရာကိုရှုတော့ဝိပဿနာစပဲအလုပ်လုပ်တဲ့ယောဂီတွေနော်ယုံတရားအပေါင်းနံတရားပေါင်းလို့မခွဲသေးဘူးဗျာနော်သူကဘယ်အဆာဆူလဲမေးရင်မိမိရဲ့အသိစိတ်ထဲမှာထင်ရှားလာတဲ့တရားကိုအာရုံပြုပြီးတော့မှစပြီးရှုသွားတာပဲဗျအဲ့တော့ထင်ရှားတဲ့တရားဆိုတာကနေရာနဲ့တကွာဖြစ်တာ ထင်ရှားတဲ့တရားဆိုတာဗါတယ်လေနေရာနဲ့တကွာဖြစ်တာခြေစလုံးဆိုတဲ့နေရာနော်ဟိုမှာခြေဖွာဆိုတဲ့နေရာခြေဗမိုးဆိုတဲ့နေရာပေါင်းဆိုတဲ့နေရာကြောက်ကုန်းဆိုတဲ့နေရာဆိုတဲ့အဲ့ဒီနေရာနဲ့တကွာမိမိရဲ့တန်တမ်းမှဒီတရားတွေကဖြစ်ဖြစ်လာတာအဲ့ဒီဖြစ်တဲ့တရားကတပြေးပြေးနဲ့ဘာလို့လဲထင်ရှား ထင်ရှားလာတဲ့ဖြစ်ပေါ်လာတဲ့တရားကဗါတဲ့ထင်ရှားလာတယ်ဗါကြောင့်ထင်ရှားလာလေတွေ့ချင်းမှုအကောင်းလို့ထင်ရှားလာတာနော်ဖာသာဖြစ်เสียပါနော်ဖာသာအကောင်းလို့သူကထင်ရှားလာအဲ့တော့ဒီတရားကဒီနေရာမှာထင်ရှားကြဖြစ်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 တာတဲ့ကမိမိရဲ့စိတ်ကလည်းပဲသိပြီဒီနေရာမှာဒီတရား ထင်ရှားကြဖြစ်လာတာပဲဆိုတော့မိမိရဲ့အသိစိတ်ကထင်ရှားတဲ့တရားကိုနေရာနဲ့တကွာအာရုံပြုပြီးတော့မှထင်ရှားရာကိုရှုနေတယ်ဆိုတော့အဲ့ဒီထင်ရှားတဲ့တရားကနေရာနဲ့တကွာရှင်းနေတယ်ထင်ရှားတဲ့တရားကဘာတဲ့ နေရာနဲ့တကွာဖြစ်နေနေရာလည်းပဲပါတယ်ထင်ရှားတဲ့တရားလည်းပဲဟုတ်တယ်เนาะအဲ့တော့ဓမ္မကိမတော်ဒီနေရာမှာကဒီထင်ရှားတဲ့တရားကဓမ္မကိမတော်ယုတ်တရားအပေါင်းဖြစ်ခြင်းလည်းဖြစ်မယ်နန္တရားအပေါင်းဖြစ်ခြင်းလည်းပဲဖြစ်မယ်သူ့ကိုခွဲခြားမှုမရှိသေးဘူးခွဲခြားမှုမရှိဘဲနဲ့ဘယ်လိုမှတ်ထားတယ်လဲမေးနေရာနဲ့တွဲပြီးတော့မှတ်ထားတယ် ပေါ်တဲ့တရားကိုဗာနဲ့တွဲမှတ်တယ်လေ။နေရာနဲ့တွဲပြီးတော့မှမှတ်လိုက်တယ်။အဲ့ဒီနေရာနဲ့တွဲပြီးမှတ်ပြီးတော့မှအဲ့ဒီနေရာမှာပေါ်တဲ့တရားကိုမိမိရဲ့အသိစိတ်ကအာရုံပြုပြီးတော့မှကြည့်လိုက်တဲ့အခါကျမိမိရဲ့အသိစိတ်နဲ့ပေါ်တဲ့တရားနဲ့ကတခြားသေးသွားကြတယ်။ပေါ်တဲ့တရားနဲ့မိမိရဲ့အသိစိတ်နဲ့အာရုံပြုပြီးတော့မှတည်တဲ့အသိစိတ်နဲ့ ပေါ်တဲ့တရားနဲ့ကတခြားသေးသွားကြပေါ်တဲ့တရားပေါ်တဲ့တရားကိုအာယုံပြုပြီးသိနေတဲ့အတိစိတ်ဉာဏ်မကြီးနော်ပေါ်တဲ့တရားရဲ့အဲ့ဒီပေါ်တဲ့တရားကိုအာယုံပြုပြီးသိနေတဲ့အတိစိတ်ရဲ့ဆိုဒီအတိစိတ်နဲ့ပေါ်တဲ့တရားကြီးတခြားသေးသွားကြနေတယ်ဉာဏ်မကြီးနော် အဲ့ဒီမှာကြောင့်မလဲမလို့ရှိရင်အဲ့ဒီပေါ်တဲ့တရားကလည်းပဲဖြစ်စေတရားအဲ့ဒီပေါ်တဲ့တရားကလည်းပဲဖြစ်စေတရားအဲ့ဒီဖြစ်စေတရားဖြစ်တဲ့ဒီပေါ်စေတရားကိုအာရုံပြုပြီးတော့မှသိနေတဲ့စိတ်ကလည်းပဲဖြစ်စေတရား
ပစ္စုပန်တရားကိုပစ္စုပန်အတိနဲ့အာယုံပြုပြီးတော့မှရှုနေတာဟောပစ္စုပန်ပေါ်စေတရားကိုနော်ပစ္စုပန်စိတ်ကအာယုံပြုပြီးတော့မှရှုနေတယ်ဒါကိုစာလုံးပြောတဲ့အခါကျတော့ပစ္စုပန်ခန္ဓာကိုပစ္စုပန်ဉာဏ်နဲ့ရှုတယ်ပစ္စုပန်ခြင်းတည်နေတယ်တဲ့ ธรรมะเกี่ยวกับเรื่องนี้ปิสุทธิ์ปัญญ์เตณีเด้อดิสุภาพเปล่าเนาะปิสุทธิ์ปัญญ์เตณีเด้อปิสุทธิ์ปัญญ์นิสสยันตมันตัตถะตัตถะวิปัตติปิสุทธิ์ปัญญ์นิสสยันตมันตัตถะตัตถะวิปัตติหอบๆปิสุทธิ์ปัญญ์นิสสยันตมันยันตมัน အကျင့်မိမိရတဏ္ဍာမှာပေါ်နေတဲ့ဒီတရားထင်ရှားတဲ့တရားဒီပြစ္ဆုတ်ပန်းဖြစ်စေတရားပဲဟောနော်ပါဠိနဲ့ပြန်ကြည့်ရနော်ယန္တမမိမိရတဏ္ဍာမှာဖြစ်နေတဲ့ထင်ရှားတဲ့ဒီသဘောတရားဒီပြစ္ဆုတ်ပန်းဖြစ်စေတရားပဲတထထထထထိုဖြစ်စေတရားဖြစ်တဲ့မိမိရတဏ္ဍာမှာဒီထင်ရှားနေတဲ့တရားကို တထတထဝိပတ္တိမိမိရဲ့အတိစိတ်ကဖြစ်စေတရားဖြစ်တဲ့ဒီပေါ်စေတရားကိုအာယုံပြုပြီးတော့မှသိနေတယ်ဝိပတ္တိเนาะရှုနေတယ်ဆိုတော့ရှုတဲ့တရားအတိကလည်းပဲပြစ္ဆုတ်ပံဒီနေရာမှာဖြစ်စေတရားဖြစ်တဲ့ထင်ရှားတဲ့တရားကလည်းပဲပြစ္ဆုတ်ပံဆိုတော့ရှုတဲ့တရားနဲ့ အရှုခံရတဲ့တရားဒီပြစ္ဆုတ်ပံခြင်းတဲ့နေတယ်ရှုတတ်တဲ့တရားနဲ့အရှုခံရတဲ့တရားဒီပြစ္ဆုတ်ပံခြင်းတဲ့နေတယ်ဒါကိုပဲလေမဟုတ်ဆိုတော့ဘယ်ကြီးကပြစ္ဆုတ်ပံခန္ဓာကိုပြစ္ဆုတ်ပံဉာဏ်နဲ့ ဒီသဘောပြောတာဗျာနော်မဟုတ်ဆရာတော်ဘုရားကြီးရဲ့တရားကဒီသဘောเนาะပါဠိတော်ဒီနဲ့ပြန်ပြီးတိုက်ကြည့်တယ်မိမိရဲ့ခန္ဓာနဲ့လည်းပြန်ပြီးတော့မှတိုက်ကြည့်တယ်ဒါတော့ပါဠိတော်ဖြစ်တဲ့မြတ်စွာဘုရားရှင်ဟောတဲ့တရားနဲ့လည်းပြန်ပြီးတော့မှတိုက်ကြည့်မဟုတ်ဆရာတော်ဘုရားကြီးဟောကြားခြင်းနဲ့လည်းပြန်ပြီးတော့မှတိုက်ကြည့်တဲ့အခါကျအကုန်လုံးကခန္ဓာနဲ့ဉာဏ်နဲ့တွေ့တယ် ဘုက္ခုဇေတဗျာကြီးဟောကြားချက်ရညတ်တော်ဗျာရှင်ရဓမ္မဒေသနာတော်တွေကအကုန်လုံးကတတ်ထက်တယ်။သွားပြီးတော့မှကြကြည့်တယ်။ဒေသဘောဗျာနော်။တခါတရားကြားလို့ရှင်ဓမ္မခင်ဗျာတော့ဆရာတော်ဗျာကြီးရဟောကြားချက်ရမိမိရဲ့အာထုတ်တဲ့အာထုတ်ရွဲ့တွေ့နဲ့ပြန်ပြီးတော့မှညှိကြည့်ရ။တခါတရားကြားတော့မြတ်စွာဘုရားရှင်ဟောကြားတဲ့တရားတွေနဲ့မိမိအာထုတ်မှုအစဉ်နဲ့ပြန်ပြီးတော့မှညှိကြည့်ကြည့်ရ။ ဒါလည်းမလို့ရှင်စာတွင်းနဲ့လက်တွေ့ပါတယ်စာတွင်းနဲ့လက်တွေ့သဘောသဘာဝကိုအတိမပြန်ပြီးတော့ညှိကြည့်ပြီးတော့မှအတိပြုယူရတယ်နော်အဲ့ခါကျမောင်ကစာရရတလို့ပြောတာမိမိအထုတ်တဲ့ခါကျတော့ဒီပုံစံတွေ့နေတာပဲဒါဆိုရင်မိမိအထုတ်တဲ့လမ်းကြောင်းမှန်နေဟောဓမ္မယခင်များတို့စာရရသဘောသဘာဝကိုမိမိရဲ့ခန္ဓာနဲ့ပြန်ပြီးတော့မှညှိကြည့်တဲ့ခါကျမိမိရှောင်နေတဲ့လမ်းကြောင်းဒီမှန်နေ မားတယ်ဆိုတာဆုံးဖြတ်လို့ရသွားတာပဲဒီသဘောပြောတာနော်အဲဓမ္မခင်မတို့ကပြန်ပြီးတော့မှခန္ဓာရဲ့သဘောသဘာဝမိမိရဲ့တဏှာမှာဖြစ်ပေါ်နေတဲ့တရားကယုတ်တရားအပေါင်းနဲ့ဖြစ်ခြင်းဖြစ်မယ်နံတရားအပေါင်းနဲ့ပဲဖြစ်ခြင်းဖြစ်လိမ့်မယ်အဲ့ဒီတရားကဘာလဲမင်းထင်ရှားတဲ့တရားပဲအဲ့ဒီထင်ရှားတဲ့တရားဒီဖြစ်နေစေဖြစ်တဲ့အတွက်ကြောင့်သူကပြစ္ဆုတ်ပံ တရားအဲ့ဒီပြစ္ဆုတ်ပံဖြစ်နေတဲ့ဖြစ်တဲ့ထင်ရှားတဲ့တရားကိုမိမိရဲ့အတိကအာယုံပြုပြီးတော့မှမြင်နေတယ်ကြည်နေတယ်ဟုတ်ပါနော်အဲ့ဒီအခါကျမိမိကြည်နေတဲ့အတိနေတဲ့အတိနဲ့မိမိရဲ့တဏှာမှာထင်ရှားတဲ့တရားတို့ဒီတထထဲကြာနေတယ်ဆိုတော့ပြစ္ဆုတ်ပံခြင်းတဲ့ပြီးတော့မှ
นี่แหละมุขเจอเราพยาธิก็เราปิสุบันขันธ์ก็ปิสุบันญาณเนี่ยชุบิโรมานี่แหละสรอกไอ้นี่ญาณมาคว้าจาปิโรมาชุบตัวยาได้สิแหละไม่คว้าจาเว้นเนี่ยชุบตัวยาได้สิแหละดิตะบอดิสะตัวเนาะปรมัตถ์สุราโกยောက်อ่อนทีตะฟีเว้นเนี่ยดิปုံจันทร์นี้อ่ะสะสะตัวเนาะ အဲ့ဒါပထမရောက်တည်ဒီမြင်မြင်ညာရောက်သွားရင်ဓမ္မကမ္မတော့ဘယ်အချင်းနောက်ကျန်တော့ဘယ်အချင်းနောက်ကျန်အာကောင်းသွားတယ်လေမေလို့ရှိရေဟိုတဏ္ဌာနာပညာပျောက်သွားပြီးရင်တော့အမတန်အာကောင်းသွားပြီတဏ္ဌာနာပညာမပျောက်သေးဘူးဆိုရင်တော့တိတ်ပြီးအာမကောင်းဘူးတဏ္ဌာနာပညာအသွင်အပြင်းတွေမြင်နေသေးတယ်ဆိုရင်တော့အာတိတ်မကောင်းနေဘူးအဲ့ဒီအသွင်အပြင်းတွေပျောက်ပြီးတော့မှဓမ္မကမ္မတဏ္ဌာနာပညာတွေပျောက်
ตันฐานะปัญญาဆိုတာကအတွင်တဏ္ဍာန်ကိုပြောတာပထမမှာကအတွင်တဏ္ဍာန်မရှိဘဲနဲ့ပထမမှာကအတွင်တဏ္ဍာန်မရှိဘူးအတွင်တဏ္ဍာန်မရှိတဲ့တရားကိုအတွင်တဏ္ဍာန်နေနဲ့မြင်တာကပညာပဲအတွင်တဏ္ဍာန်မရှိတဲ့တရားကိုအတွင်တဏ္ဍာန်အနေနဲ့အာယုံပြုပြီးတော့မှမြင်နေတာကပညာကို မြင်နေတာပဲဒီကြမ်းမှတ်နော်ဓမ္မခင်များတို့ပထမဆိုတာကအတွင်တဏ္ဍာန်မရှိတဲ့တရားအဲ့ဒီအတွင်တဏ္ဍာန်မရှိတဲ့တရားကိုအတွင်တဏ္ဍာန်အနေနဲ့အာယုံပြုပြီးတော့မှမြင်နေရင်ပညာကိုမြင်တာပဲဒါလေးတွေလည်းပဲဖယ်ရှားနိုင်အောင်ကြိုးစားရအဲ့လိုကြိုးစားမှအတွင်တဏ္ဍာန်က မရှိတဲ့သဘောကိုမြင်လာမှအတွင်တဏ္ဍာန်မရှိတဲ့သဘောကိုမြင်လာမှဘယ်သဘောနဲ့မြင်လာရလဲမေးရင်အရေးအကြောင်းအနေနဲ့မြင်လာတယ်အတွင်တဏ္ဍာန်ပြောက်ပြီးတော့မှအရေးအကြောင်းအနေနဲ့မြင်လာတယ်ဘယ်လည်းမေးရင်မိမိရဲ့တန်တမ်းမှာဖြစ်လာတဲ့တရားရှိနေတဲ့တရား မိမိရဲ့တဏ္ဍာန်မှာရှိနေတဲ့တရားပေါ်နေတဲ့တရားရဲ့အပေါ်မှာအတွင်တဏ္ဍာန်ပြောက်ပြီးတော့မှအရေးအကြောင်းအနေနဲ့
ဝိရိယနဲ့တမာဓိတည်ညီမြလာမေဝိရိယဆိုတာအထုံမှုတမာဓိဆိုတာတည်ငြိမ်မှုအထုံမှုတည်ငြိမ်မှုလားအထုံမှုတည်တည်ငြိမ်တာဒီအထုံမှုတည်တည်ငြိမ်တာတည်ငြိမ်မှုတည်တည်ငြိမ်နေအထုံလာတယ်ဒီသဘောပြောတာနော်အဲ့ဒါကိုပဲလေဝိရိယနဲ့တမာဓိညီမြတယ်လို့ပြောတာအထုံမှုတည်တည်ငြိမ်ဖြစ်လာ တည်ငြိမ်သွားနေအထုလာနေတယ်ဘယ်အချိန်မှမလို့ရှိရင်မိမိရဲ့တဏ္ဍာမှာဖြစ်လာတဲ့တရားပေါ်လာတဲ့တရားအတွင်တဏ္ဍာပြောက်ပြီးတော့မှအရေးအယံအနေနဲ့မြင်လာတဲ့အခါကျလို့ရှိရင်အထုမှုဆိုတဲ့ဝိရိယတည်ငြိမ်မှုဆိုတဲ့တမာဓိတည်ညီမြလာလိမ့်မယ်တမာဓိဆိုတဲ့တရားတည်ငြိမ်မှု ဝိရိယဆိုတဲ့အထုမှုတည်ညီမြလာလိမ့်မယ်အထုမှုတည်တည်ငြိမ်ငြိမ်ဖြစ်လာတယ်တည်ငြိမ်ငြိမ်နဲ့အထုလာတယ်ဒါကိုပဲလေစာလိုပြောတဲ့အခါကျတော့အိန္ဒိယတမထံရောစေတီဆိုပြောတာဒါကဝိရိယနဲ့ဝိရိယင်္ဒိယနဲ့တမာဓိင်္ဒိယတို့တည်ညီမြသွားတယ်ဝိရိယနဲ့တမာဓိ ညီမြသွားတယ်ဆိုအဲ့ဒီအထုမှုကတည်တည်ငြိမ်ငြိမ်လေးနဲ့ဖြစ်နေအထုမှုကတည်တည်ငြိမ်ငြိမ်လေးနဲ့ဖြစ်တည်တည်ငြိမ်ငြိမ်နဲ့အထုပြီးတော့မှနေသွားတယ်ဒီသဘောလေးပြောပြအဲ့ဒါကိုပြန်ညီမြတယ်လို့ပြောတာကနော်အဲ့တခုနဲ့တခုစီပါလဲမေးရင်အဘေးအယူတဲ့သွားတယ်ပေါ့ဗျာဒီသဘောပြောတာမနော် အထုမှုရတည်ငြိမ်မှုရတခုနဲ့တခုကအဘေးအယူတဲ့သွားတယ်ဒီသဘောလေးကအထုမှုကလည်းပဲတည်ငြိမ်မှုပမာကြည့်ပြီးတော့မှသူကလည်းပဲတွန့်တင်ပြီးတယ်သူကလည်းပဲအားပြီးတယ်တခါတရံကြတဲ့အထုမှုတွေကိုကြည့်ပြီးတော့ဒီတမာတိကလည်းပဲတည်ငြိမ်မှုကလည်းလျှော့တည်ရင်လျှော့ပြီးတယ်တိုးတည်ရင်တိုးပြီးတယ်အထုမှုပေါ်ကြည့်ပြီးတော့မှတမာတိဆိုတဲ့တည်ငြိမ်မှုကလည်းတိုးပြီးတည်ရင် တို့ပြီးတယ်အထုပ်ပြီးတည်ရင်ရှော့ပြီးတယ်တူရဲ့အလုကပါလဲမလို့ရှင်မိမိရဲ့ခန္ဓာမှာပေါ်လာတဲ့တရားရှင်းနေတဲ့တရားတို့အတွင်တဏ္ဍာန်ပြောက်ပြီးတော့မှအရေးအယံနဲ့မြင်အောင်ဆိုပြီးမှအလုလုပ်ရမယ်အလုကသူတို့ရဲ့အလုပဲဗျာဝိရိယနဲ့တမာဓိတို့ရဲ့အလုသူတို့ကလုပြီးမှနောက်ကပညာကအတွင်တဏ္ဍာန်ပြောက်ပြီးတော့မှအရေးအယံပဲရှိတယ်တရားပါလားဆိုတော့သူကမြင်းမြင်း လာမှာအဲ့ဒီပညာကြတော့သရတရားကဥဆောင်နေဗျာနော်ယုံကြည်မှုကဥဆောင်နေယုံကြည်မှုရဲ့နောက်မှာဆုံးဖြတ်မှုဆိုတာကလိုက်လာတာအဲ့ဒီယုံကြည်မှုအားကောင်းတဲ့ကလည်းပဲဝိရိယနဲ့တမာတိကအားဖြည့်ပေးတယ်ဗျာအဲ့ဝိရိယနဲ့တမာတိအားကောင်းတာလေးလေယုံကြည်မှုကလည်းအားကောင်းတယ်အယုံကြည်မှုရဲ့နောက်တမှာပိုင်းဖြတ်တတ်တဲ့ပညာကလည်းလိုက်လာပြီးတော့မှမိမိရဲ့တဏ္ဍာမှာဖြစ်ပေါ်လာတဲ့ဖြစ်နေတဲ့ ရှိနေတဲ့ထင်ရှားနေတဲ့ဒီသဘာဝတရားတွေကအတွင်တရံပဲပြီးတော့မှအတွင်တရံနေပြောက်ပြီးတော့မှအရေးအယောင်ပဲရှိပါလားဆိုပြီးတော့မှအတွင်တရံကိုမမြင်မဲနဲ့အရေးအယောင်ကိုပဲမြင်မြင်လာတယ်အတွင်တရံပြောက်တာကပညာပြောက်တာ အတွင်တရံပြောက်တာကပညာပြောက်တာအရေးအယောင်ပဲရှိရလို့မြင်လာတာကပရမတ်ကိုပဲမြင်လာတာဒီသဘောပြောပြတာအဲ့ဒါမိမိတို့ရဲ့အတဏ္ဍာမှာပြစ္ဆုတ်ပံဖြစ်နေတဲ့ဖြစ်စေတရားအဲ့ဒီဖြစ်စေတရားစီပေါ်စေတရား ရူပကာယဖြစ်ရင်ဖြစ်မယ်နာမကာယဖြစ်ရင်ဖြစ်မယ်ယုတ်တရားအပေါင်းနံတရားအပေါင်းအဲ့ဒီဖြစ်စေတရားပြစ္ဆုတ်ပံတရားကိုမိမိရဲ့ဉာဏ်အတိအကနေပြီးတော့မှအာယုံပြုပြီးတော့မှကြည်နေမယ်တည်နေမယ်အဲ့တော့ဖြစ်စေတရားတည်စေတရားမိမိရဲ့တဏ္ဍာမှာဖြစ်စေတရားကိုရှုစေတရားနဲ့ရှုပြီးတော့မှ နေတဲ့အခါကျတမကေများတော့ပြစ္ဆေတရားကလည်းပဲပြစ္ဆုတ်ပံခန္ဓာရှုတဲ့တရားကလည်းပဲပြစ္ဆုတ်ပံဉာဏ်ဆိုတော့ပြစ္ဆုတ်ပံခန္ဓာကိုပြစ္ဆုတ်ပံဉာဏ်နဲ့ရှုနေတယ်နော်တမျိုးနော်
ဒါလည်းပဲရှိသေးတယ်ပြဿုပံခန္ဓာကိုပြဿုပံဉာဏ်နဲ့ရှုပြီးတော့မှနေတဲ့အခါကျတော့ဒါလိုရှုနေတာဒီအကျင့်ပံများစွာရှုနေတဲ့တခါတည်းလေရှုနေတဲ့အခါကျတော့အဲ့ဒီဖြစ်စေတရားပေါ်စေတရားသင်္ချာတဲ့တရားဒီအတွင်တည်းပြပြီးတော့မှ အရေးအယောင်ပဲရှိပါလားလို့မိမိရဲ့ဉာဏ်အတိမှတည်လာပြီဆိုရင်တဏ္ဍာနပညာပြုတ်လို့သောဓမ္မအပေါ်မှာဉာဏ်ရောက်ရောက်သွားပါတယ်ဒါကြောင့်ဓမ္မဂေဝံသူတော်ကောင်းတို့မိမိတွေကတဏ္ဍာမှာပေါ်လာတဲ့တရားကိုအပွားဉာဏ်နဲ့เนาะမိမိရဲ့တဏ္ဍာမှာဖြစ်လာတဲ့တရားပေါ်နေတဲ့တရားကိုအပွားဉာဏ်နဲ့ ပရမဆိုင်အောင်အတိအထုံနဲ့အောင်ကြိုးစားကြပါလို့တိုက်တွန်းဆန္ဒပြုရင်းဒါတို့တုံးကျင်ခေါ်တော်ကြောင်းစု